ဒီနေ့တော့ Microsoft Azure မှာလိပ်စာကလေးလုပ်နည်းလေးကိုကျွန်တော်တင်ပြပေးသွားမှာဖြစ်ပါတယ်ကွန်ပျူတာလုံးဝမသိတဲ့လူတွေလည်းကိုယ်ကိုယ်တိုင်ဒီ Microsoft ကိုအသုံးပြုပြီးတော့လိပ်စာကလေးလုပ်လို့ရပါတယ်ဘယ်လိုအားလုံးနေလဲကျွန်တော် Microsoft ကိုကျွန်တော်ဖွင့်ပါမယ်ဟုတ်ကဲ့နော်ဒါ Microsoft 2016ပါကျွန်တော်ကိုဘိုင်းလိပ်စာကလေးလုပ်မယ်ဆိုရင်တော့ဒီမှာဒူမားနှခုရှိပြီသားအသင်းနေကုန်ရှိပါတယ်အဲ့အဲ့အသင်းနေရမှာကိုလုပ်ချင်တဲ့ဒီလိပ်စာကလေးတွေကိုရွေးချယ်ပြီးတော့အကိုပါကိုကိုကြိုက်တဲ့ဒီဇိုင်းတွေကိုရွေးပြီးတော့ကျွန်တော်သုံးမျိုးပြီးလုပ်လို့ရပါတယ်အကိုကြိုက်တဲ့ဒီဇိုင်းတွေကိုကျွန်တော်ရွေးလိုက်ပါရွေးပြီးလို့ရှိရင်ဒီအပ်က create ဆိုရလေးကိုနေပါမယ်အဲ့ဒါကျွန်တော်ဝယ်တာဟိုရှိပြီးသား original dump break လေးကြာလာပြီကြာလာလို့ရှိရင်တော့ဒါက dump break ဖြစ်တဲ့အတွက်အကိုပါကိုငိုရှိပြီးသား format တွေဝင်ပြီးတော့ကျွန်တော်ရိုက်ရမှာဒီမှာ logo here ဆိုတဲ့နေရာမှာကျွန်တော်ကပုံထည့်လို့ရမယ်အဲ့ဒီပုံထည့်ခြင်းနဲ့ဆိုရင်တော့ကျွန်တော်အဲ့ဒီမှာ change picture format တက်တဲ့အနေနဲ့ကျွန်တော် change picture နဲ့ပြီးတော့အကိုရဲ့ကိုပိုင်းပုံလေးကိုရွေးချယ်လို့ရပါမယ်။ပြီးလို့ရှိရင်ကျွန်တော်ဒီမှာတော့ color ကိုကြိုက်တဲ့စာလေးကိုရဲ့ company လိပ်စာရေးမယ်။ပြီးရင် email address အကိုမှာ website လိပ်စာရှင် website website လိပ်စာလေးကျွန်တော်ရေးလိုက်ပါမယ်။ဒီပြီးတော့ဒါအကုန်လုံးကျွန်တော်ကလိုက်ပြီးတော့လုပ်ပြရမှာဖြစ်တယ်ဒါအကုန်လုံးကျွန်တော်လိုက်ပြီးတော့လုပ်လို့ရပါတယ်နော်လေးစားရေးပါမယ်နော်မှန်တယ်
Chain beta sao kuya lukulio kunameo padawari diali o general saima dabi o brentom solution no detai yuin le yu twa lo ya le dama mo lo shin general di pdf file nin le yu twa me solution no general control bio name and name your ya to be pdf brand out yuin me to be video. That's what we are.